真满意晒你个话，唔好告，哦，唔好告诉咯，真得车你，会不得哪种啊？真会不得哪种啊？我俾我两个皮料啦。等下我领到你，讲完这个钱你就是个皮料了。哎，不要呀，都都卡了呗。表演舞，可以表演咋表演？我讲他明天表演什么？新动作。谁？掉下来顶地下呢？那要他吧？古城的油啊，梦里。掉来掉去。把你表演了。你妈你爸弄你啊你我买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 你太什么了你觉得是你不用你听你啊你不买你嘴巴的你买你地带对我买你不买我路线路的啊那当不路的好啦啊我买没有那么专业我啊不能你搞不来我清楚的我就专业老师我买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 是吧你们是吧是吧我买我来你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 没有了地的妹妹你能给我的呀你有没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 一等有这么把农民啊看地里面啊农民，哎个他们有啊没那么大的皮田多，你那菜那多啦，那那表啦，熟了新疆，他们叫我两的，不高了先看，连高了三，连高了三嘛阿皮，哎呀哎呀大哥，哎连高了三呀嘞，高小英他看不到，连高小英看到阿皮，他在龙猫多啊嘛，哎个阿他们那样，他在龙猫猫阿不龙猫嘞。那你妈不？今天就搞搞你的手，妈，把你表你呀，啊？啊，皮没露皮呀，你得没露。本来让你露呀，那没给你呀，原来就是，好给好给呢，老板是哪哪么好？你那里开路呢，你们好家伙啦，啊？我来你把你们接回来。来嘛嘛，对面打的比你接还深，等他倒霉点倒哪呢？他倒霉呢点倒哪呢？你说俺们家伙啦？俺家伙，俺家就是，都弄弄喇叭叫新娘回家没？搞你的那些叫泡沫皮皮回家没？怎么办了给你。咦，表姐他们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 他也高一点的就比较他们高一点了非常的好的。好的是老师他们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 他啊，哎呀，明个老板的，哦，也明个老板没，同学，太没了，太没了，哎 ，OK 吧，那你毛爷，啊，这弄啊，我哩都都也搞哩了，哦，都弄搞哩 ，OK， 那米鸡表达哩，表达哩 ，OK， 我哩等你们哩，你说的要啦，哎 ，OK， 哎，你我哪里那花哩那我哎，那这弄呢，东东呢，哎，别压力，他不报喜，哎，他不报的，没弄清楚哎，你哎，刚刚他不报，很多，哎，红爷。
အင်္ဂလိပ်ငယ်ကကြီးတာပါအကျိတ်ဟဲ့မင်းတို့ချင်းရင်ငယ်နေကြတယ်လို့အင်္ဂလိပ်သမီးကြီးကပြောတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့အင်္ဂလိပ်လည်းမင်းကိုအခုလိုမျိုးဖိတ်လိုက်ရတာပေါ့ကွာဟုတ်ကဲ့ပါငယ်အကျော်နဲ့အဲ့လိုပြောပြကြတာအေးဒီတော့ဟောအင်္ဂလိပ်လည်းဟိုဖခင်တယောက်ဆိုတော့ဟိုအင်္ဂလိပ်မေးတင်တာလေးတော့မေးမယ်ကွာဟုတ်ကဲ့ဟုတ်ကဲ့မေးပါငယ်အဲ့မောင်ကြီးရဲ့ဒီမွေးရစာတည်ရလေရတယ်ဩကျမွေးရစာတည်ရကွာမိုးကုတ်ဩမိုးကုတ်ဆိုတော့ကြောက်တဲ့ကြီးဝိပဿနာကြောင့်ဆောင်းဝိပဿနာကြောင့်တော့ကြောက်ကလေးမဟုတ်ဘူးလားဟောမုံကျွန်တော်အဲ့ကြောက်တဲ့ကြီးရံလှူထားတာဝိပဿနာကြောင့်လေအများကြီးပဲမိုးကုတ်မြေမှာဟောမိုးကုတ်မြေမှာအများကြီးပဲဝိပဿနာကြောင့်လှူထားတဲ့ကြောက်တဲ့ကြီးအများကြီးပဲကျွန်တော်မိုးကုတ်ကလာလေခေနာမဲနဲ့စုံထားလိုက်ဖို့တုတ်ဟောဖို့တုတ်မင်းနာမဲအိုးကုတ်ဟုတ်ဟုတ်ညီမလေးနာမဲဂျိုယိုကျွန်တော်နာမဲဖူရှင်ဟောဒါကြီးအရင်မှရတာအမိုက်ခရရမလေးဖို့တုတ်ကရောဂျိုယိုတွေရောအိုးကုတ်တွေရောမိုးကုတ်ကမိုးကုတ်ကလာတော့ကြတယ်ဟာသူရဲ့ရေချင်းကိုကြည့်တာနဲ့တတိပါညာဆိုတာငေးရဲ့ရင်းနေတာအဲ့တော့အငယ်တို့ဘော်ဒီလူရင်းလေးပြောလိုက်တာပေါ့ဟာကောင်းပါတယ်အဲ့တော့ငါတူနေနဲ့အတူတူချက်တတိဆိုတော့အငယ်သမီးဘော်နော်ဒီငွေသားဘလောက်လောက်ပေါ့ပြီးတော့စိန်ဘယ်နဲ့စင်စားအဲ့ပြီးတော့ဒီဗဒံညာဘယ်နှခုပေါ့အဲ့ဒါနဲ့တင်ကောင်းမယ်လို့ငါတူအဲ့စင်းနေစင်စားတာလေအဲ့ဒါလေးနည်းနည်းအဲ့ငွေမလို့မဟုတ်ဘူးနော်ဟုတ်တမီးရှင်ရေးတို့အငယ်ကပြောတာပါအဲ့ဒါတော့ရီရီတို့အငယ်ကျွန်တော်ကပြီးနေတဲ့ခါကျလို့ရှိရင်အငယ်တို့ကဘာလို့နဲတာတွေများတာတွေဖြစ်တော့လားအငယ်ဘယ်တော့တော့မှန်းထားလဲဩငါတူရဲ့အငယ်သမီးကိုအငယ်ကရောင်းစားသလိုဖြစ်နေမှာပေါ့ငွေကြီးရာတိတော့မဟုတ်ပါဘူးအငယ်သမီးရှင်ရေးတို့ဘာပြောလဲငိုးကုတ်ကကြောက်တဲ့သေးဆိုတော့ပြီးရင်တော့နဲမယ်တော့မထင်ပါဘူးအဘယ်နဲပါလဲဘယ်နဲပါလဲအငယ်လဲကျွန်တော်35သိန်းလောက်မှန်းထားတယ်ဟမ်မောင်ကြီးဘလောက်ဘလောက်ပြပြောသား35သိန်းအင်္ဂါသမီးတို့ဟုတ်တယ်တင်တောင်းတာ35သိန်း35သိန်းရဲ့ဟုတ်တယ်မမောင်ရင်အင်္ဂါသမီးတို့မင်းကျူးကျော်မီကွာများအောင်မင်းဟမ်ဟာကျူးကျော်မီကွာများအောင်မင်းလားပတ်စံ35သိန်းဆိုတာမောင်ရင်ဘာမလုပ်လို့မရအောင်လေကွာစင်တော်မင်းကြောက်တဲ့င်းဆိုလဲတယ်လို့ဖြစ်သွားတာ40ဟုတ်မောင်ရင်ပတ်စံ40လောက်လေကွာမောင်ရင်နေထိုင်နေမောင်ရင်ဟာ45သိန်းဟောမောင်ရင်ရေးစစ်လိုက်လားလုံးဝမရအောင်မောင်ရင်တော့မောင်ရင်နိုင်ပေါ်နေပါမကျူးလားအင်းတောင်းဝယ်လို့2000လို့3000လို့ရွှေတွေစိတ်တွေနဲ့တင်တော့မောင်လေးသိပါလေ။ဩရပါတယ်။ကျွန်တော်ကလည်းအခုမှမိုးကမှကြောက်မပေါ်သေးလို့ကျွန်တော်ဝယ်ထားကြောက်ပြီးအများကြီးရှိတယ်။ကြောက်မအောင်သေးလို့အောင်သေးလို့ကြောက်အောင်လားလေ။ကြောက်အောင်လားလဲမသိန်းတွေတန်းတွေဂရေတွေခြေပေးလို့ရဘီလီယံတွေပေးလို့ရ။ဘီလီယံတွေဘီလီယံတွေထွေလီယံတွေနဲ့အဲအခုလောစရောလွတ်လိုက်ရဲ့9သိန်းထားဟမ်တင်းညာစေတင်းညာစေဩတော့ဒီတော့တော့ငါငါဒီအင်္ဂလိပ်နည်းနည်းရင်တော့ရတယ်။ဟုတ်ပြီလား90အေးဘောဘောเออดีกว่าเสียอย่างตะบอมิวป่ะล่ะติงงาเลยเราเสียยามเอ้ยมาอีกดีกว่าတော့ဘာเอ้ยမင်းอ่ะလဲจောက်ตะเรซื่อว่าငယ်နေเนี่ยတော့ตะบอမတူစီကတော့ဘာအကြောင်းမှမရှိပါဘူးဒီကမင်းတို့လူငယ်ချင်းချစ်ကြကြိုက်ကြရင်ပြီးတာပါပဲအဲ့လာပါတော့အဲ့တော့ငယ်သမီးကြီးမအောင်ခေါ်ပြီးမယ်မောင်ရင်ကအခုပေါ့ติง90เนี่ยလုံးလုံးစေပေါ့ติง90จောက်ออกน่ะเนี่ยมิลเลียนทริลเลียนโอ้มาบิลเลียนล่ะอีผิดกูป่ะเออဟုတ်ပြီဟုတ်ပြီအဲ့တော့တင်းတောင်းပြီးမယ်အဲအငယ်သမီးကိုခေါ်ပေးမယ်မင်းတို့သမီးသားကြီးနှိမ့်လိုက်ကြွယ်ဟုတ်ကဲ့အစဉ်ပြေရင်တော့အငယ်နေနဲ့ဘာမှကန့်ကွက်စရာမရှိပါဘူးဟုတ်ကဲ့ပါအဲသမီးကြီးတောင်းတော့ရေမသမီးမောင်လေးရောက်ပြီလေလာတော့ဟုတ်ကဲ့လာပြီသမီးရောက်ရကြတယ်လားတော့ဘယ်လိုရောက်လဲဖိုးလေးဆက်ပြီးဘယ်လိုလဲဟုတ်လားကျုံးတော့ဘယ်လိုဆိုကုန်လဲတင်းသားဆိုတော့တော်တော်ကျွန်တော်ဆီကနေနဲ့တင်းတော့လို့ဆိုတော့တဆန်ကတည်းကမဟုတ်ဘူးကုကုကြီးနဲ့တိကမော်ဒီချစ်လိုက်တာအကဲအဲအငယ်သမီးကျတော့350နဲ့နှိလိုက်အစီပြွားရင်အဲပေါ်ရှင်းတာဟောဒီပြောနေတာတော့ဟောမဟုတ်ဘူး350နဲ့တင်တောင်းမဲ့ကိစ္စနှိတာအစီပြေတယ်လို့ဩအေးပါမောင်ရင်တို့လူငယ်ချင်းအစီပြေတင်ရတယ်ဆိုလည်းပြီးတော့အငယ်ကဘာမှကန့်ကွက်စရာမရှိပါဘူးဟုတ်ကဲ့ဟုတ်ကဲ့အဲသမီးရှင်းပြီဟောငယ်မအဆုံဆုံးမလို့ဟောဒီမနေ့ကနောက်ပါလေဟိုအဝတ်တေချော်မလို့တဲ့သူဆွမ်းတာပြောတယ်ရဲ့ဟုတ်ပါပြီဒီကလေးမလေးအဲ့တဲဆောင်တဲ့ရောက်ရင်တော့ဝေးကြီးပဲဝင်တယ်အငယ်မဆုံးဆုံးเออเอาเว้ยมาคอมเมนต์แล้วเดี๋ยวไปให้ได้ด้วยโอเคน้องยิကော်ဖီလေးတောင်းဆောင်လေးကွယ်ဟာကော်ဖီကအရင်မကြည့်ပါဘူးအကဲဟိုဆွမ်းလာလေဒီကော်ဖီခွက်လေးလာပို့ရကောင်းပါလေးလေအဘယ်သူလေးလေကော်ဖီလာပို့ရအေးဟိုလားအကဲသမီးအငယ်ဆုံးလေးလေစုံစုံနဲ့ဟောစုံစုံလေးလေလားကွာချက်ရှိမပြောဘူးဟောမေးမှမမေးရဘူးကွာဟုတ်ပါ
Anh ơi, đi lâu lâu vào là gì? Chứ nó là mũ của tôi thi đi. Ồ, anh ấy đi gì đi? Chứ mà mũ của anh nào đấy à? Mà nó bất sản, tính tiền thì. Tính tiền không bà à? Ồ, tính tiền thì là. Ồ, đó là mũ cái xin nào, mũ cái xin gì? Ồ, anh là mũ. Đi lâu anh ấy. Ông ấy nói cho nó là lấy tung tung níu cho nó tính ra thì đẹp tiền đâu vậy mà là. Ê, anh ấy có đủ rồi mà là. Có đủ rồi đấy. Ê, anh ấy bảo cho nó mà tính ra thì phụ nữ vậy á. Phụ nữ à? Ê, bây giờ xong xong lý anh ấy phụ nữ vậy á. Anh ấy xong xong lý anh ấy, tung tung lý anh ấy. Tiêu anh ấy tính tiền này, nèo thật. Cố xin này dù á mong nhé. Đó là cái anh ấy. Nó là cái gì đâu. Mẹ nói một lần nó sổ ra là. Nó tính tiền của mẹ. Mẹ không có tính tiền thả vào cho mẹ. Nó sổ ra là. Mẹ tôi đi là tính tiền phà là luôn. Tiền là gì thả vào lại mẹ. Nó mà tao mẹ nên thả gì đấy. Mà ta gì ấy.